ဟုတ်တယ်အဓိကအားလေးတော်တော်လေးပိုနေချင်းပြင်းနေဟီးရိုးတကောင်ဖြစ်တယ်လေငင်းကြရလေဒီလိုမျိုးလေးချင်းနေပါမှာသူ့အနေနဲ့ပလိုပြောမလဲသူ့ရဲ့ပုံနေပါအနေကဒီလော်နေပါလေဖြည့်ရှင်းနေနေမှာတော်တော်လေးကောင်းနေဗျာဒါတစ်ပတ်ကထွက်လာတဲ့ဒီဖက်ဒရင်းကိုလေအေးစေးလေးပြန်ပြီးတော့သူ့ရှော့ကိုကောင်းနေဟီးရိုးတကောင်ပဲဆိုအဲ့ဒါကြောင့်ဖက်စ်လက်ကိုတော့ဒီမှာလီနာပြီးတော့ပေးဆက်လိုက်ရတယ
mah solo issue mah, flick ane dua hari lewe juga. Jangan lo biro di ruby di tiga le, alo pun ni sura cini mah lo. Ni caya lo nenek lo di darab ka, ama prelusian lo putar nai lo siap jangan. Mini Stanley dia tahu yang lo lupa ni. Ayo jangan tanya lo, we kau ada ni amar lo nenek lo kah keli lo siap jangan. Balai lo we sura lo, tapi kau pun nai ni, tapi leh pakar dah biro mah sura di. Juno pun dia lepas tu dia super position ni, anak power ni pun tomi yo tu dia di antropin dia pun walau dia lepas mana dia leh sih, biar terlalu pelikan esok ni. So Ruby ni, dia orang di level dia cuma paling maro Justin tu baru daily lor labio sticky lalu dia pancali leh tu dia aja no, nama leh jauh PS tapi lor macam sih ni tarik kuma, yang itu aja pelor lor macam jauh dia, paman leh power pas lor, macam ni tu be di mana PS kalau di dalam dia orang sabio sedo pura cuda ni, tapi Lina sih malah lepu menjadi juga. Tu pun ada kau tiga soli. Justin malah lepu rajah ni bisu lah. Sepan lu rajah juga. Show di. Jene tu apa mesu? Nampak kau pun ada. Jom black kalau Justin ni lagi kau dah di. Oh nama lecet biar Ruby Didi Ridri Pausa. Jom biar jurari. Nampak ini ada kau di jari bagian. Biar biar fair price. Awak jari mana bagian? Biar lebih biar cashan wangi. Ruby no bagian ini. Ruby Didi tu kau mah. So tak kau ini biar dia bagian by Lina. Biar tu agak biar biar pari biar. Okay ba. Alright. First ada masa solution le. Yang esports ini ni alright. Tadi dia hirukin nak kau terus jalan ini. Mana? AP mah. Di blue buff kuwa PS ni ni tawabio prasha pi ni ke dulu siya di depan ma siya di jengi kri akong lo uro meyaya uro pian biro ma sara miuli le tuya tuya ya no lowa dame pai ma di ga lowa ali ma ta niya hiru di yudhan liya uro tepaka ni biyo tuya ye pao sa go siya toa ku biyo komo bri sa vi niya biya ayin kwa dodo li akong ni lo biyo ame ta ziti tuta lai sapu iya ga ro tken tuya yengiro di festa de objecti ma ro Tunggu kali kerja masih u, tapi menaut pada pada mablu itu tapi apa awam lagi ame. Kalau kewan awal ini yang itu alita. Okey, adika adi alibah ini mah yang esports ini. Tadi lo jawab me, naupai me deh mama tehina alita kuat ini suruh kan? Di mana sih ini alat ru di alibah, itu kiri bari PR muli rasmi me di naupai ini mah di tengke masih bari ya pobiro ada muli sih so. Paman suruh apa naik mana? Nenek ro sangci awam me. Yang itu tiga orang pelumbi orang, tapi di bawah mana jadi di tengah lomba hero pilih dia mana, lagi hero dia orang parah dia final slab, Vengeance pira dia naik marosi, ini cawu orang sih malam orang, cawu macam cawu dia. Yang orang jenis lepian macam kau, tu dia Ruby Didi hobi macam test kucing ni, orang plan yang jenis ni apa umi rosi ni macam Ruby Didi, dia pelumbi orang, tak kaisan lupa pelumbi. Jenis ni tu H1 ni macam tahu dia ambush lomba ni, ada kumar orang Ruby Didi, wenyal lagi orang macam siap dia. Jika lu bukan agak lucu ni, tu ni ni, ni tu no, ni kalau tu, ni kalau macam siu, ini ni kaya pira, biar biar normal Justin, Justin pelak siu ram, piano pira itu, alternatif dia orang kuzi kuzi bape. Piano kurang orang piye, mari Justin ini ni kah, ni pakai ini ni kaya macam siu, tu mesti ada popular sekarang tu dalam jenis dia tu, nanti ada pada maro, di pada Spain ya, hubungan pun melu terkini, di zaman tanah club, dia biar kau dah club, tak kau dah tu normal itu biar siu, apa break dah itu, oh normal PS ni ni kah, Justin yang tengah dia biar pelak siu macam ni Justin, piano lupa lupa. Praise award, tu itu saja ni tu pun GST energy irasional mah. Biar lebih apa sahaja kena ya ibu pih pari biar. Di mana jauh blue bar kita biar mah BF ni ni reviewsin pilih ni dah biar sih. Mana nama mana kita biar mah Ruby Didi finance lab pilih Malaysia. Flikan pih awak nama kita biar PS energy irasional pilih dia ni dah kumar. Naga ni biar. Da follower ni ni orang Didi bagus pih pih awak biar. No sekarang dah dek kita pih awak belum biar biar macam si. Sekarang dah dek kita biar yang esports tinggal ni wah try ni kebi. Yang ni lama dah rugi tu ye pih kubeh biar lebih biar. Sani aja ni terkurang sih. Di bawah naik tu, no, mesti sih di. Naik depan dari maju, di bawah ni biar terus ye. Si ni dah mesti la Juno. No, tu udah cepat biar cibar ya. Sedi jalan ni ni low show dia, no, tuah di pola mara naik blam ni ni. Ni di bawah topi ni bawah ni tu ya Juno ga. Di cai mara biar biar mas sedi ye di pasir low ni biar jalan arah, no. Bro, kuling aro senopir dia, mesti sih ya di alibai mana di mana dua. Jangan combination lagi ni, ni ni.
တိုင်ပတ်နေရနေထားမျိုးလို့ပြောပါမယ်နော်။ AI Esports အနေနဲ့လည်း Game 1ရှုံးထားတယ်ဆိုတော့ pressure တစ်ခုနဲ့တူပဲ game နဲ့မတူမှာတော့လက်ကုံတော့သူတို့ဆော့နေရယ်။ဒါ Black ကလည်းဒါ item တကောတော့ B ဝရဖြစ်တော့တကြောင်မလို့ပါနော်။ပုံမှန်ဒီ Marsha ရဲ့ timing ဆိုလို့ရှိရင်တော့ BOD နဲ့ Hunter Z နှစ်ခုဆိုလို့ရှိရင်တော့ကုတ်လို့ရရပြီဗျ။နောက်ပိုင်းမှာ C up ပတ်ဒီဘာကြီးမှာထပ်ပါနိုင်တော့ပိုကောင်းပါမလို့။ဒါ Juno ကတော့နည်းနည်းလေးပြန်ပြီးတော့ Family Speed အရာကတော့ဒါဘလူးဖြစ်တာလေကျော် Roger level 10ဖြစ်သွားပြီဗျာဆိုတော့တပတ်က Juno က level 7ပဲရှိသေးတယ်။ဟောအဲ့တခုတော့ quarry ဆိုအောက်မှာတော့ benefit ထပ်ပြီးတော့ပြင်ပြီး rarity ဒီသူ share dash တွေနဲ့ကျော်ရင်း AD base ကိုတော့ရအောင်တော့ရှောင်တာဆိုတော့တင်ပြောက်တော့မရှိဘူး။ Advisor strike တွေကတော့ကိုစီတော့ပေးကြပါနော် rarity လဲ final start တော့ပြန်တော့ပေးထားသေးတယ်ဗျာ။အဲ goal line မှာတော့နည်းနည်းလေးဒီ Roger ကိုကန်ကင်လုပ်ဖို့ကြိုးစားနေတာရဲ့ပေါ်လဲရဲ့ first tower တလုံးကိုပြန် try နေတာရဲ့ဗောနော်ဆိုတော့ဒါပေမဲ့အရင်ကြီးတော့မလွယ်ဘူးဗျာ။နောက်မှလည်း AI ဘက်ကနေပြီးတော့ bucket တွေပြန်ကျလာတဲ့ buy လေးလည်းတွေ့ရပါဗောနော်။အာကိုကတော့တာတော့တာတယ်1000ကျော်2000လီးပါတော့တာတယ်ဗျာ AI ကလိန်တော့ချိန်ပြီဗျာ Goal Lane AI Esports က Roger online သွားမယ်ရင်းနဲ့ပတင်ဆိုင်ပဲပေါ့နော်ဒါလမ်းမှာတော့ဖြတ်စားလို့ရတယ်ဆိုပေမဲ့လည်းလုံးတော့မလုံးတော့ဒီအိုင်းမပြန်ပြီးတော့ချိန်တယ်ဒီပုံစံတိုင်းဆိုတော့ for lane တော်ပြီးတော့ဗျာ Big Kai Fox ပျောက်နေတယ်ကဲဦးတို့တက်ပြီးတော့ Stand the Clock Energy Erosion နောက်ပြီးတော့တကယ်ပဲထက်ချနေပြီကဲတီးဆုံးလို့သွားခဲ့ပြီပဲဖြစ်ပါတယ်ဗျာကဲဒီတစ်ခေါက်မှလည်းသူ့ရဲ့ဒီ step ပြတ်သွားတဲ့အနေအထားတစ်ခုမှအဓိက cycloid နင်းပြီးတဲ့ပြဿနာလို့ပဲပြောရမယ်နဲ့တွေ့ပါတယ် cycloid နင်းလိုက်တာတော်လေးဆိုးသွားတယ်ဗျာနော်သူပြတ်ထွက်လို့မရတော့ဘူးဗျာအလီတာလည်းဟက်စကောရီပါတော့ပါလာပြီဒီတတပေါ်ကနေအနေထားတစ်ခုမှပေါ့နော်ကျွန်တော်ဒီ blue buff တွေပါထပ်ပြီးတော့မှပေးနေရတဲ့အပြင်မှာဂျန်ကဲမှာရှိသမျှအရာရအကုန်လုံးတော့ PS ကကောကောကြီးတော့စားနေတာဗျာလုံးခဲ့တဲ့9မိနစ်မှလည်းဒီ puppy buff ကိုစားရတယ်အခုလည်းကျွန်တော်ဒီဘက်ကနေပြီး rap buff ကိုထပ်ကြည့်တယ်ဟောဒီအကုန်ပေးပြီးတော့ပြန်ရှင်းတာပြန်ဆန်းဆန်းကိုကျွန်တော်ဒီရင်းနဲ့ပေါင်းပြီးတော့ရှင်းနေတယ်ဒါပုံစံလေးတွေကကျွန်တော် AI Esports အနေနဲ့တကယ်လို့ကျွန်တော်အားသာနေရလို့ပြောမယ်နောက်ဘက်မှာဒီမှာ 2K 3K နေပါသွားပြီးတော့ပြတ်နေခဲ့ပြီ Hero K 41 3000တာတီနဲ့ AI Esports ဦးတော့ဦးဆောင်နေခဲ့ပြီဗျာဟုတ်ကဲ့ဒီမှာလဲ repeatity နေနေရတော့ဒါ Justin နဲ့ပူပေါင်းပြီးတော့မှ silent gang လေးတစ်ခုကို try နေပြီမလဲ Roger ဖြစ်နေရဆိုတော့ရန်ကြီးတော့မလွယ်ဘူးဗျာနော်အာပြီးတော့တစ်ဖက်မှာလဲဒါတတရရတော့စုစုပေါင်း AI Esports ဒီ game နဲ့မတူမှာ3ခါလုံးယူရနိုင်ရင်ဒါကတော်တော်လေးကိုကောင်းတဲ့အချက်ပဲဗျာသူရဲ့ normal ဆိုင်ရာမြင့်တင်မှုကလဲ 3K လောက်ဖြစ်သွားပြီဒါပေမဲ့ဒီဒီ support ဖြစ်နေတဲ့နေရာတစ်ခုမှာ initiative မလုံနိုင်တဲ့အတွက်ကြောင့်မလို့ဒီအားလေးပိုင်းတာတာဟုတ်ပြီဒါပေမဲ့ late game potential မှာလဲ elite တော့ပါနေသေးရဆိုနေပေမဲ့ myces အတင်းကဒီရှေ့ကပွဲတွေပါတော့မှအဲ့လိုကမ်းပတ်တွေပါရောရှိတယ်ဗျာနော်အော်ပေါ်မှာတော့ black ကတော့သူ့ရဲ့ဒါ bar တစ်ခုကတော့ကျွတ်သွားခဲ့ပြီဗျာ jst city နှစ်ယောက်ရှိနေတဲ့အချိန်မှာပြန်ပြီးတော့ပဲ passive တင်သားသေးရဗျာ jst မှာလည်းသူ့မှာဒါ ADP flash ရှိနေတဲ့အတွက်ကြောင့်တော်တော်လေးတော့လှုပ်လှုပ်ရတော့လုပ်တယ်ဒါပေမဲ့အပေါ်လဲ first tower ပေးရတဲ့အချိန်မှာအောက်မှာ roger လေးထပ်ပြီးတော့ကျွတ် elite second tower ပေါ်နည်းလေးသွားပြီးတော့သူ့ရှော့ပေးထားတော့မဲရတော့မရလိုက်ဘူးဗျာလေကြီး damage တီးဆိုတာအားလေးပိုင်းမှာလဲလိုင်လီယာတို့ပါတို့ပါတယ်ဆိုမြဲလဲဒီလိုင်လီယာကလဲ repeatedly နဲ့တွဲမှာပဲနည်းနည်းလေးအလုံးလုံးလို့ရမှာဆိုတဲ့အခြေအနေရောရှိရပြန်နော်ပြီးတော့ဒီ Justin ကသူ့ရဲ့ item mine ဆိုင်ရာမှာဒါ ice cream လို့ item မျိုးပါတယ်ဒါဒီလဲတစ်ပတ်က Roger နဲ့ကျွန်တော်တို့ black လိုမျိုး melee hero တွေတော့ကကောင်းကောင်းကြီးတော့ဒုက္ခတော့ပေးနိုင်တယ်ဗျဒါပေမဲ့ AI ကဒီ potential တစ်ခုသာထိန်းထားနိုင်မှာဆိုလို့ရှိရင်တော့နောက်ပိုင်း minute တွေမှာအစင်တော့ပြေးနိုင်တယ်ဒါပေမဲ့အမားတော့လုံးလို့မရဘူးနော် leader လဲလုံးဝမတည်သေးဘူးလို့တစ်ပတ်မှာဒါ damage dealer main damage dealer ဖြစ်တဲ့ Juno ဒီလဲလုံးဝတော့မတည်သေးဘူးဗျအောင်မပိုစရှင်သွားပြီးတော့တွေ့နေခဲ့ပြီ Ruby TD Energy Erosion မှာပါဝင်ခဲ့သူနောက်မတက်ပြီးတော့ Final Slash ဖြတ်ရိုက်ထားသေးရဲ့ဗျာသုံးငုံကြားတွေကဘလို့မှရုံထွက်နိုင်မယ်တော့အချိန်မီယူ Cosplay တွေကြားထဲမှာ Leader Like a Pouch တွေပဲ Hero Kit ကောင်ထပ်မံပြီးတော့ယူဆောင်သွားပြန်ပြီဗျာ Silentina နှစ်ကောင်ဆောင်သွားပြီးတော့ Still ပြီးတော့မှဒီ Juno Spit ပေးဖို့ကြိုးစားခဲ့တယ်ဗောနော်ဒါပေမဲ့အရင်ကြီးတော့အစင်တော့မပြေသွားဘူးဗျာ PS ဒီ Blue Bug ကိုပါသူ Pressure ဝင်ပြီးတော့ပေးခြင်းပဲမလဲတစ်ဖက်မှာ Can Revolution တော့မပြေသွားဘူးဗျာ AI Esports အနေနဲ့တော်တော်လေးတာနေတဲ့အနေထားဗျာ Back Control တွေရောဒါလိုင်လီယာကိုပေးဖန်ရတယ်ဗောနော် main damage dealer နှစ်ယောက်ဖြစ်တဲ့ကျွန်တော်တို့ Juno နဲ့လိုင်လီယာဒီဘက် Justin ဗောနော်ကျွန်တော်ဒီနှစ်ယောက်ကိုအဓိကပေးဖန်ရတယ်အောင်လဲ second tower တစ်လုံးကိုလေဒီအချိန်မှာတော့ Mythic ကပေးရဖို့တော့များနေပြီအောင်လဲ force ညောင်းတည်တယ်အဲ့တော့ကြောင့်ဒီ dog ကိုတော့တစ်ခါလေးပဲ Mythic in night အားတိုက်တယ်ပဲလှုပ်တယ်လှုပ်နေပဲရှင်းကြားရောပြေးဝိုင်း fight strike ပေးတယ် either the cat the charge the chicken ပြတ်ပါလိုက်တယ်လို့ဝေးကလည်းပြေးဝိုင်း refusion ပေါ့စာရောပဲယူထားသူတော့ Roger တိုက်ကုန်ဒီသတ်တယ် clarity ချတယ်ပဲရှင်းတစ်ခါလေးပဲချတော့ကဲလေးပြန်လေးပြီးတော့ pace first tower တလုံးမှာထိုက်ရတဲ့ပြေကိုမှ lorry ရော hero kit 3000ကိုရလိုက်တယ်ဗျဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်ပြန်ပြီးတော့မှ mathic defend တော့လောက်အောင်ပဲဗောနော်အဲ့တော့ဒီ lorry နဲ့တူပဲ second tower ရေအကုန်လုံးရလိုက်မယ်ဆိုလို့ရှိရင်တော့တော်တော်လေးတော့အားတော့တာသွားမယ်နော်ဒီချိန်မှာ goal ကတော့တော်တော်လေးကိုကွာနေရဲ့အနီးတားလောက်ထိတော့သွားရောက်နေပြီဗျာနော်အဲ့တော့ဒီ lorry နဲ့တူပဲ mega tower အထိပါရနိုင်မလားကြည့်တော့ကြည့်ရမယ်လုံးဝအမှားတိတိလေးလုံးလို့မရတဲ့အနီးတားတစ်ခုတော့ရှိရဲ့ဗျာ black ကလည်းဒီမှာ pod ပြီးွားခဲ့ပြီသူရဲ့ standard clock ကုတ်ချက်တွေက juno ဒီတက်ပို့ပြီးခံနိုင်ရှိမယ်ပုံတော့အပေါ်တော့ဗျာ defensive သွားမယ်ဆိုရင်လည်းသူ့အတွက်က damage ကနေဝါနိုင်တယ်အဲ Justin Thea လေးပြီးတော့ magical output အနေနဲ့ပေးလို့ရရဆိုပေမဲ့သူတို့စီမှာရှိနေတဲ့ damage တွေကနှစ်ကောင်လုံးက magic damage ဖြစ်နေ
အဲ့အတွက်ကြောင့်တပတ်ကတာ Magical Defense ကြီးကောင်းကောင်းထည့်နိုင်မယ်ဆိုရင်တော့အဆင်ပြေသွားမယ်လို့ပြောရမှာနော်အဲ Zidio Florent ပေးတာကတော့ကျွန်တော်တို့ဒါနည်းနည်းလေးလောက်ွက်တော့ပျောက်သွားတာပေါ့နော်ဒါပေမဲ့ဒီ Marshall Roger တို့ကုတ်တာတွေကိုပြန်ပြီးတော့ကာလို့ရပါမယ်အဲ့မှာ W Energy Rush ပေးရတဲ့နေရာတစ်ခုမှာနောက်မှာ Alida တောက်ရှော့ကိုပူမဲ့ Fall နဲ့ Time ပြည့်နေပြီနောက်မှာလည်း Blade နဲ့ဝင်ပြီးတော့ကုတ်တဲ့နောက်မှာတော့တောက်ရှော့ကို Global Elite ပြန်ပေးပြီးမယ်လဲ Flash Shot နဲ့ Oasis တွေကြားထဲမှာ Blade ပြန်ချပြီးမယ်လဲနောက်ရှော့ကိုပြည့်နေရဲ့နောက်ကနေပြီးတော့ Alida ရဲ့ Damage ရှင်နဲ့တူပဲ Rubidity ကန်နှစ်ယောက်လုံးတော့ပြန်ပေးလိုက်ရပြီဗျ Doom and Down Mythic ဖြစ်သွားတဲ့အခြေအနေတစ်ခုမှာတော့နောက်တစ်တက်လာခရီးအုံးနေတူလေလန်တာဝါချူဖို့တော်တော် AI Esports ကျော်လေးကောင်တော့လာပြီးတော့စတင်တာတော့မဲ့ဗျဘလက်ပီးလိုက်ရတာတင်နေသူမင်းတော့မထက်ပြီးတော့မဲ့တာဝါယူဖို့တိုးစားနေချိန်မှာ Cross Blade ဒီစီဒီသွေးတပတ်လောက်ကိုင်းသွားပြီဒါမဲ့တော့ဂျူနိုရဲ့ပြစ်ချက်နဲ့တော့ခရီးတော့ကုံသွားရဆိုတော့မီလီရဲ့မက်ဂတာရောတော့သူတို့မရလိုက်ဘူးဗျ AI First Law နဲ့အတူပဲဒီမေဂါတလုံးရလိုက်တယ်ဟာတော်တော်လေးတန်သွားတဲ့အနေထားလို့တော့ပြောလို့တော့ရတယ်ဗျာနော်နောက်ဘောကဒီတပေါင်းဒီပါလောက်တောင်မှကတ်ချင်လာတဲ့ပုံစံလေးတော့တွေးနေရတယ်ဆိုတော့လေအဲ့တော့ဒီ Mythic နေတဲ့သူတို့ဘတယ်ဆိုင်ရတာ damage မမြောက်တော့ဆိုတဲ့အခြေအနေတော့ရောက်လာတယ်ပြီးတော့လေကင်း damage ပိုင်းမှာဆိုလို့ရှိရင်လေ Juno နဲ့ဒီဘက်ကဒီ Can Justin နဲ့နှစ်ယောက်ပဲရှိရဆိုရင်မဲ့ AI ဘက်မှာကျတော့နည်းနည်းလေးတော့ဒီ Roma အဆပေါ့နော် Marshall အဆဝင်ကုတ်တဲ့ပြဿနာလေးကြီးလည်းရှိတော့ရှိနေပြဗျာဆိုတော့ဒါတော့ Mythic အသင်းနေနဲ့ဘယ်လိုမျိုးပြန်ဖြစ်ရှင်းသွားမလဲပေါ့နော်သူတို့ရဲ့ Camo Point တွေကိုဘယ်လိုပြန်ရှာမလဲဆိုတော့တော့ကျွန်တော်တို့စောင့်ကြည့်ရမယ်ဗျာလက်ကကြောတာသူတေတေပလေးစီပေါ့နော်အရင်ဆုံးဝင်ကုတ်တဲ့ပုံစံကြီးကတော်တော်လေးဒါအဆင်ပြေနေတယ်လို့ပဲပြောရမှာပြခုနကပတယ်မှာလဲကန်သူကောင်းတိုးပြီးတော့ကာကျင်နေဆိုမဲ့လဲသူဘီကိုင်းဖောင်မရှိဘူးအခုလဲကြောဘီကိုင်းဖောင်သွားဖို့အတွက်စတက်စုနေတဲ့အချိန်မှာအနတ်ဂျီရက်ရှင်ပြောနေတဲ့ပေါ့ဆာဝင်တော့ဝင်သွားပြီမစ္စတာအစ်ပန်နေပဲရက်ဘက်လေးကိုရောက်ရောပေါ့ဆာဟိုးကြားထဲမှာအနတ်ဂျီရက်ရှင်မှမိုးမန်တိမ်ပြီးတော့ဂျူနိုဖလစ်ကတော့ပြီးတော့ပြန်တော့ပက်လိုက်ရပါတော့လီဒါပြန်ပြီးတော့ပစ်ထားပြီဆိုပေမဲ့လဲရူဘီတီတီဖြစ်နေတဲ့ကြောင့်ရိုင်းတော့လုံးလို့မရအောင်မထီမထီတော့သူကဖိုင်နန်ဆယ်လည်းပြန်ရိုက်သွားနိုင်နေပြသည်လားဟုတ်တယ်ရူဘီတီတီဖိုင်နန်ဆယ်လက်ဒီပါလည်းရှိတယ်ဗျာနော်အဲ့တော့ပွဲချိန်ကတော့တဖြည်းဖြည်းနဲ့တော့ဒါ12မိနစ်တော့ရောက်လာတယ် 8K လောက်ထိတော့ကွာနေတဲ့ပိုင်းခြားလေးလည်းရှိတယ်ဗျာနော်အဲဒါပေမဲ့ဂျူနိုလုံးဝမတည်သေးတဲ့တစ်ချက်ကလည်း camera point တစ်ခုဖြစ်တယ်ဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်တို့ဒါ Alida လုံးဝမတည်သေးဘူး302ဆိုတဲ့အနေထားတစ်ခုမှာတော်တော်လေးသူလည်း item များရတယ်ဒီ second low ကိုလည်းဘယ်တော့မှခေါင်းတိုးပြီးတော့သွားလို့လို့မရတဲ့အဆုံးမှာတော့ဒီ second low ကိုပါထပ်ပြီးတော့မှ Mythic စီက AI Esports ကိုတော့ပြီးလိုက်ရတယ်ဗျာဆိုတော့ဒီ low နဲ့နောက်ထပ် mega tower တွေထပ်ယူနိုင်မယ် mega 3ရင်းလုံးပြီးရမယ်ဆိုလို့ရှိရင်တော့ကံပဘူကတော်တော်လေးမလွယ်ပါဘူး။အတီတာလုံးဝဟူမတ်ဖောင်နဲ့တောက်လျှောက်စုတို့ခုနပတေဒီမှာလည်းပြစ်ခွဲတဲ့ပုံစံလေးတော့တွေ့ရတယ်။ဆိုတော့နောက်ထပ်နောက်ဆုံးတော့ပတေဖြစ်သွားနိုင်တဲ့အခြေအနေတခုလည်းရှိတယ်ဗျ။ဆိုတော့ log ကတော့တက်လာခဲ့ပြီ။ second log bottom lane ကနေတက်လာမယ်ဒီ low win နဲ့ပြီးသွားရင်နောက်ထပ်ရလာတဲ့ super minion နဲ့အတူ mega tower ထပ်ပြီးတော့ try နိုင်မလားဆိုတော့ AI Esports ကစက်ပြီးစောင့်ကြည့်ရမှာဖြစ်ပါတယ်ဗျ။ဟုတ်ပါတယ်ဆိုတော့ဒါအဲ့လေတော့ဒီ second law မှာတော့ရိုက်ချက်လေးပါလေးပါတယ်ဒါပေမဲ့ mid ကိုတော့မြန်မြန်ဆန်ပဲပြန်ပြီးတော့ရှင်းလာလိုက်တယ်ဆိုတော့ final flat 2ပဲကောင်းတယ်ဗျာတကာလေး leader တဲကြခဲ့ရတော့ဆိုတော့တော်တော်ဝဲကန်းနေကြားထဲမှာ PS import ပြန်ပြုတ်ခဲ့ရဗျာအဲ့တော့မှလည်း PS တကောင်ပြန်ချနေနေပဲဒီတကောင်မှာတော့ rubidity ရဲ့မထင်မတားတဲ့ final flat တွေကြားထဲမှာပြန်ပြီးတော့အစီအပြေသွားခဲ့ပြီဗျ Mythic ဆိုတဲ့အတိုင်းပဲပေါ့နော်တကယ်ဟိုကြောင့် out player တယောက်ဖြစ်တဲ့ Rubidity Flicker Fighter Slot ဒီကြားထဲမှာပေါ့ဆော့ရောကြောင့် Cleaner ရောနှစ်ယောက်လုံးပြန်လေပြီးတော့ Player ရဲ့အချိန်ရနေပြီးတော့ Second Law နဲ့ရလိုက်တယ် Bandit ကသူတို့တပားမှအကျုံးမဝင်သွားခဲ့ဘူးဗျ Mega Tower တလန်းတော့မရလိုက်ဘူးဆိုတော့အဲ့ဒီကူကတော်တော်လေးကိုကြောင့် Mythic နဲ့ Defense ကောင်းသွားတယ်လို့ပဲပြောရမှာဒီနေရာမှာတော့ဒါ AI Esports ကကသားမားတွေနည်းနည်းလေးတော့သူတို့ဒီဟိုရုတ်တရက်အငိုင်းမိသွားတဲ့ပုံစံလို့ပဲပြောရမှာပေါ့နော်တစ်ဖက်မှာရှိနေခဲ့တဲ့ Rubidity ဒီ final slot တကွက်ထဲမှာနေပဲနှစ်ကောင်လုံးကိုရလိုက်တာဆိုတော့ Mythic အသင်းအတွက်ကတော်တော်လေးတော့ဒါအဆင်ပြေသွားတဲ့အနေထားဖြစ်သွားတယ်။လွမ်းနေတဲ့ Mega Tower ကို AI Esports အသင်းရယူတဲ့နေရာမှာနည်းနည်းလေးတော့အပားလေးလုံးမိသွားတယ်လို့ပြောရမှာကြနော်။ဆိုတော့ legend minute တွေဒီတက်ပို့ပြီးတော့ပွဲချိန်ကြာလာမယ်ဆိုလို့ရှိရင်တော့ဒါ9ရောက်လို့ item ပြည့်သွားခဲ့လို့ရှိရင်တော့ဒါအနိုင်ရှုံးကပြောဖို့ခက်သွားပြီဗျ။defensive ဘက်မှာကျော် Juno ရထားတဲ့ no nathan ဆိုတဲ့ hero ကတကယ်ကို defend လို့ကောင်းတယ်သူရဲ့ဒီ entropy ဖွင့်ပြီးတော့ပြစ်တဲ့ physical damage တွေကမှန်လိုက်ပြောရရင်ကျော်တစ်ဖက်တင်းကဝင်းဟုတ်နေချာနေတော့ကာလို့မရဘူးပေါ့နော်ဆိုတော့အဲ့ဒီခုတော့ကြော်ဖြတ်ဖို့အတွက်လိုတယ် Juno ဒီမှာလဲ flicker လဲဒါရှိတော့ရှိနေတော့မယ်သူမြဒီ Juno ဝင်ပြီးတော့ကုတ်ဖို့အတွက်ကြိုးစားနေတယ်ဒီဘက်က black ဒါပေမဲ့ဒီဘက်က Juno ကကြည့်ရမယ်ဆိုရင်တရုံထဲမှာနေနေရဆိုတော့ဘလို့မှကုတ်လို့မရဘူးဖြစ်ဟုတ်တယ်အပြင်ထွက်လာမှပဲ AI Esports အသင်းဘက်ကလည်းနည်းလေးအလုံးလုံးလို့တော့အဆင်ပြေမဲ့အနေထားလေးတော့ရှိရပါတော့ပြီးတော့ leader တော့ပါဆိုလို့ရှိရင်လေဒီ founding နဲ့ဒီဝင်ကုတ်ဖို့ဆိုတာလေ mili hero လဲဖြစ်နေတဲ့အနေထားမျိုးမှာဆိုတော့လေ million rate ရောဖြစ်နေတဲ့အနေထားတစ်ခုမှာအရင်ကြီးတော့မလွယ်ဘူးဗျဒီမှာလဲကျွန်တော်တို့ Juno ရရင်ရသလိုတော့သူ့ရဲ့ဒီ super position entropy နဲ့တော့တောက်လျှောက်တော့စစ်တယ်ဗျခြုံနေရတော့အပေါ်မှာတော့ black nearly position တော့ဟိုးတာတွေတယောက်ယောက်တော့ပေါ်လန်းကိုလာ push မယ်ဆိုရင်သူတစ်ခါလေးကုတ်ဖို့အတွက်ကြိုးစားရတဲ့ပုံပဲဗျဒါပေမဲ့ Mythic ကဒီရောက်လုံးဝမလုပ်တော့
ဘာလို့လဲဆိုတော့သူတို့အတွက်တော်တော်နှိမ့်နေပြီအမှန်မထင်သူတို့တယောက်ကျသွားတဲ့နေစဉ်ဒီနေရာနေပြီးတော့ရှုံးနေမှုတင်အောင်တော့ခံသွားနိုင်နေပေါ့နော်အဲ့အတွက်ကြောင့်ပဲလုံးဝ9ရောင်လုံး stick လောက်တာတွေပြီးတော့ ZDL support ဖြစ်နေရလဲပါတယ်ဗျအဲ့ဒါကြောင့်အများကြီးမလုံးဝလူမကွဲတော့သူတို့ကဟုတ်ဂျူနိုအဓိကထောင်ဆောင်မဲ့ပုံစံမျိုးတော့ဖြစ်တော့ဖြစ်နော် bucket damage မှာတော့လေလိုင်လီယာတို့ Justin တို့ပါတော့ပါတယ်ဗျဒါပေမဲ့ Justin ကလည်းပတဲထဲမှာနည်းနည်းလေးဒီမှာ shout ပေါ့လိုက်ကုန်မယ်ဆိုရင်သူလည်းပြဿနာတော့ရှိနိုင်တယ်ဆိုတော့အဓိကတော့ဒီဂျူနိုကပဲ damage ပေးသွားမဲ့ပုံစံမျိုးလောက်တော့သွားကြတယ်ကျွန်တော်ကောင်းကောင်းပြနိုင်မယ်ဆိုလို့ရှိရင်လည်းဘာမှမဆိုဖြစ်နိုင်တယ်။ဘလက်က POD 2ချောင်းလုံးဝ physical attack ကတော်တော်လေးကိုများသွားပြီဗျာ။သူ့ tenna clutch တူစားခေါင်းနဲ့ဖြတ်တိုက်လို့ရှိရင်တော့တိုက်ခဲ့ရတဲ့ကောင်ကပဲ့ပြီ။လုံးဝသွေးကဖိကတ်ဝါဖို့များတာပါနော်။ဒီတတိယချိန်ပြောင်းလော့ကိုလည်းတစ်ခါတည်းပဲတဲပြီးတော့ကီးတော့ကီးနေပါနော်။ဒီမှာလည်းကျွန်တော် Barrett 2 Barrett ဝင်လာခြင်းပဲ ultimate တွေအကုန်လုံးပြီးပြီးတော့မြန်မြန်ကီးရတာဗျာ။โอ้มาเลยแบล็คฟลิกอ่ะคอมพิวเตอร์เจสตี้ก็ปี้กုတ်တယ်တော့မပြန်ပြီးတော့ find the slot ဒီကြောင်းလေးမှာ black ကတော့ပြန်လေပြီးတော့ပဲကြာတော့ကြာသွားခဲ့ပြီဗျာဒီက Jessie နဲ့ထိတဲ့တွေ့တဲ့အပိုင်းမှာတော့ Jessie မှာရှိနေတဲ့ဒီ black shoe ကိုသူလူချင်းစောင်းများသွားတယ်ပို့ပြောရမယ်ဗျာเนาะဟုတ်တယ်တော့ကျွန်တော်ဒါနည်းနည်းလေးတော့ဒီ AI Esports team က black အနေနဲ့တော့သူ Justin C ကလည်း purify သွားတော့ဖို့ကြိုးစားရမယ်လေ black shoe ပဲပေးရတယ်ဆိုတော့အဲဒီလုံးနဲ့ကမီမမလားပေါ့တချို့တော့ပြန်ကြည့်ရမယ်ပြီးတော့ဒီ Mythic C ဘက်ကလည်းလိန်ကွန်ထရိုးကကောင်းကောင်းကြီးသဘောပေါက်တယ်ဗျအောင်လန်းကိုလုံးဝ creep ကိုမတွန်းတော့ဘူးပေါ့နော်တွန်းတော့လို့ရှိရင်တော့ Black ကဒီ Lone နဲ့ Fall လို့ပေါ့အချိန်မီသွားမှာဘူးဆိုတော့ Lane Face မှာလည်းသူတို့ဒီတစ်ခေါက်လည်း Lone နဲ့ Dude တက်ဖို့ကနည်းနည်းတော့ခက်ခဲပါအောင်ပဲဘုံပတ်တဲ့ fight ဆိုတော့ဘလို့မှမတွေ့ဘူးဗျာဆိုတော့တက်ကမဲ့အတင်းရလေဒီဘက် Mythic C ဖြစ်နေတယ်ပေါ့နော်သူတို့ရဲ့အမှားလေးတတိတိကနေပြီးတော့ဒီနေရာနေပြန်ရှုံးသွားနိုင်တဲ့အနေဒါတခုဖြစ်သွားနိုင်တယ် Game 1တော့ကလေအဲ့လိုမျိုးပဲသူတို့ရှုံးသွားရဆိုတော့တေချာပေါက်ဒီနေရာမှာနည်းနည်းလေးစိတ်ရှည်ဖို့တော့လိုတယ်ဗျာ EA Sport ကတော့ရလိုက်ပြီမယ်လေဒီ Law ရဲ့ impact တွေကအဲ့လိုဘာမှမရှိဘူးဆိုတဲ့ပုံစံမျိုးတော့သွားကြနေရအမြဲတမ်းဒီ Law ရရဲ့ Hero Kick ပြန်ပေးရဆိုတဲ့အခိုက်အတန့်တွေမှာအဲ့လိုမျိုး5 man sticky ball တခုနဲ့ကောင်းကောင်းတက်ဖို့ခတ်တာပေါ့နော်ကျွန်တော်ပြောခဲ့သလိုပဲဒီ9ရောက်လုံးသား item ပြည်လာမယ်ဆိုလို့ရှိရင်ဒါ EA Sport အသင်းတို့ပြန်လည်ပြီးတော့ပြဿနာတခုဖြစ်လာနိုင်တယ်။နောက်ပိုင်း minute တွေမှာဒီလိုမျိုးတူညီတဲ့အမားတွေထပ်လုံမယ်ဆိုလို့ရှိရင်တော့အရင်ရောမလွယ်ဘူးဗျ။ဆိုရင်အားလေးနောက်ပိုင်းကျရင်တိတ်ခုတ်လို့မရတော့ဘူးဗျ။သူတို့ဘက်က melee hero တအားများနေရပါတော့။ high ground attack မှာအဲ့လို melee hero များနေတဲ့အချက်ကသူတို့အတွက်တော်တော်လေးခက်ခဲနေတယ်လို့ပဲပြောရမယ်။ဒါပေါ့စာအလီတာပြီးသွားရင်ကျော်တာရင် black 4ယောက်လုံးကအမှန်တမ်းပြောရင်အလီတာဒီလေ human form နဲ့ကရိုင်းမာတဲ့ hero တကောင်မဟုတ်ဘူး။သူက like a form ပြောင်းပြီးတော့ကုတ်တဲ့ hero တကောင်ဖြစ်တဲ့အတွက်ကြောင့်သူလည်း melee hero တွေမှာသွားပြီးတော့ထည့်လို့တော့ရတယ်ဗျာဒီလား။ရှင်ကတော့သူအတီနာရှိရပါပြီတော့ထပ်ပြီးတော့မှသွားရသေးရပါနော်အာပွဲကျင်ကတော့16မိနစ်ကိုရောက်လာပြီခုနကဂိမ်းဝန်းတော့အတိုင်းပဲပေါ့ဗျာနှစ်သင်းလုံးကတော့တော်တော်လေးကိုချိန်နေတော့ရှိတယ်ကန်ကတော့သူဒီလိန်းတွေဖိစ်ကန်ထားတဲ့နေသားတစ်ခုမှတော့သူ့ရဲ့ဒီဒိုင်နိုဆောအနေနဲ့အကောင်တော့တော်တော်လေးတော့သေးသွားပြီဗျာဘာမှတော့သူစတက်ဆူစီယာမရှိတဲ့ပုံစံဖြစ်နေပါနော်ဒါပေမဲ့ဒီအောင်လန်းကတော့နည်းနည်းလေးဟိုဟာလုပ်ပြီးတော့စုရင်တော့ရတော့ရပါတယ်အဲ့တော့ကန်ဂျာတလော်လေးတော့ဖရှင်လေးတော့သွားပြီးတော့ဒါဟိုးထားတဲ့နေသားမျိုးလေးတော့တွေ့ရတယ်အာနာသန်ကတော့ဂျူနိုကတော့အဓိကတော့ကြာလာမယ်ဗျာနောက်ပိုင်းမိနစ်ဒီမှာဝင်းတော့နေချာလဲပါလာပြီဆိုတော့သူ့အနေနဲ့ဒီလီဒါတို့ဘာလို့လဲဒေယူကိုရှင်ပြီးတော့ပြစ်လို့ရတဲ့အနေထားတော့ရောက်လာပြီဗျာနော်ဟုတ်တယ်အဲ့ဒီတစ်ချက်ကသူ့အတွက်အားသာတယ်လို့ပဲပြောရမှာဗျာဟီးရိုးပါဝါရာကသူကိုယ်တိုင်ဒီ magic damage နဲ့ပြည့်တဲ့ physical damage ဖြစ်တယ်ဗောနော်ဆိုတော့အဲ့ဒီအတွက်ကြောင့်တစ်ပတ်ကဒီ purify ဟိုဝင်းတော့နေချာကြီးပါနေလေလီဒါဒီကာလို့မရဘူးတခါလေအင်းဆက်ဖြတ်နိုင်ဖြတ်နိုင်မဖြတ်နိုင်ဘူးဆိုရင်တော့သူပြန်တိုးနေအဲ့ဒါဖောင်ရန်နေကပြန်ပြီးတော့တည်ဝါနိုင်နေပြမာရှာဗတ်တယ်မလာဘဲနဲ့အဲ့လိုမျိုးတရုံချိုးဖို့ကြိုးစားနေရဗျာဘာလို့ဆိုတော့လောကအပေါ်မှာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်မာရှာက BOD 2ချောင်းနဲ့ Hunter Z နဲ့ဆိုလို့ရှိရင်တော့ damage ကအရန်တော့များရတယ်ပေါ့နော်အဲ့တော့ကာတဲ့သူစီလည်းဒီနေရာမှာကျွန်တော်တို့ဒီ Ruby D တို့ဘာလို့ဖြစ်နေမယ်ဆိုလို့ရှိရင်တော့တည်ချင်မှတော့တည်မယ်ဒါပေမဲ့ Lilia တို့ဘာလို့ဖြစ်နေမယ်ဆိုရင်တော့ပြဿနာတော့ရှိတယ်ဗျာဒါပေါ့ဆိုတော့စနိုဘောလေးတိုက်တစ်ခုကိုတော့စပြီးတော့မှအရင် e-sport တင်းရအသက်သွင်းနေပြီအောင်လဲရထားတဲ့ဒီ mega တလုံးကိုအကြောင်းပြုပြီးတော့မှအတတ်နိုင်ဆုံးဒီ split day ပုံစံတစ်ခုနဲ့သွားဖို့ပေါ့နော်စနိုဘောလေးပုံစံတစ်ခုနဲ့သွားဖို့တော့ကြိုးစားနေရပြာဒါပေမဲ့အလုပ်ဖြစ်မဖြစ်ဆိုတော့ကျွန်တော်တို့စောင့်ကြည့်ရအောင်ပေါ့နော်အရင်တော့ basic scene နေနဲ့ခေါင်းတော့မတူပြောနေနေပဲဩရောက်လာပြီလော်နာကိုကျော်ကန်ဒါပေမဲ့ position ရကတော့ black ရဲ့ position ကိုအောက်မှာတွေ့သွားခဲ့ပြာ minimum မှာပေါ်နေတဲ့ဒီ black ကိုဘယ်လိုဖြေရှင်းမလဲဒါဘက်ကတက်မှာလားမတက်ဘူးလားဆိုစဉ်းစားနေတဲ့အချိန်လေးတစ်ခုမှာတော့ဒါ Justin သွားပြီးတော့ပဲဒါ magician tree တွေပါ online ပြီဗျာဒါ black position ပမာလေးဆိုတော့တို့သိပါပြီပေါ့နော်လဲ position နေပါရောမြင်တော့မြင်သားတည်းအဲအမဘရိတာတည်းရဲ့နောက်မှာရင်း super position ပြန်ပြီးတော့ပြီးတော့ပြီးသားတည်းနောက်မှာတုံးရဝဲကပ်မှာလီနာကြီးပါသွားတာဗျာလီနာပြန်ပြီးတော့ကြောက်သွားတဲ့နောက်မှာတော့အလဲပြောင်းတော့တော်တော်လေးကိုမြင်ပါတယ်ဒီနေရာမှာတော့ကျော်ချက်ချင်းကိုပဲ low try ဖို့ကြိုးစားနေရမိုက်သစ်စီအတင်းဒီကောပေါ်လာခဲ့တဲ့ low ရောက်သွားမှာလား black အနေနဲ့လဲနောက်ကနေပတ်လိုက်ဖို့တော့ကြိုးစားနေမယ်လဲလုံးဝတော့သူရဲ့တစ်ဝက်လောက်ထိပြီးတော့ရောက်နေပြီဗျ
လုံးဝကဲလာပြီးတော့ပဲကြည့်ဖို့တဲ့လုံးနဲ့သွေး3000ကျော်ကျန်နေသေးတယ်ဒီ log ကိုဘလို့ထပ်ပြီးတော့ဖြည့်ရှင်းအောင်မလဲဆိုတော့ကြည့်ရမယ်ပေါက်စားတက်3000ရှင်းအောင်မရှင်းဂျူနိုရဲ့ပြစ်ချက်တွေတော့တစ်ခါတည်းပဲကြာသွားခဲ့ဗျာနောက်ပြီးတော့ rest ကြာနေတဲ့ဒီ log ကိုလည်းတစ်ခါတည်းပဲဂျူနိုရဲ့ပြစ်ချက်တွေတူသွေး1900ရှိနေသေးတယ်ဒါပေမဲ့ကျော်လိန်မှာအောက်လမ်းမှာလေးနည်းနည်းလေး depression ရှိတယ်အပေါ်မှာလေးလိန်တော့ရှင်းနေတဲ့ leader တခုတော့ရှိရဗျာ black cap position ဟိုးပေါ်မှာ roger အောက်မှာ roger အောက်မှာတွေ့ရတဲ့ခြေတွေတခုမှ log ကိုတစ်ခါတည်းပဲဂျူနိုပြစ်ခွဲနေပဲပေါက်စား retreat ပေါက်ဖို့တော့ရဲရဲဝေးတယ်ကျမကဲလော်ရဝိုင်းတဲ့ပေါက်စား reroll ပြန်ပြီးတော့ထားလာတဲ့ import တည်းဒါလည်းမှာတော့ PS နေပြန်လေးပြီးတော့တည်ဆုံးလို့သွားခဲ့ပြီပဲဖြစ်ပါရဲဗျာဟုတ်တယ်เนาะကျွန်တော်တို့ဒါ decision making ဘိုင်းမှာတော့ Mythic အသင်းကတော်တော်လေးကိုတီးခြားမှုရှိရလို့ပြောလို့ရတယ်ဗျာလောကလောက focus သွားတဲ့နေတာတစ်ခုမှာတော့ leader combination လည်းမလုပ်ခဲ့ရတဲ့လိုမျိုး splitting မှာလည်း repetitive သွားကြတဲ့အတွက်ကြောင့်မလို့ lane ကလည်းတော့တွန်းလို့မရခဲ့ဘူးဗျာရှင်ဆုံးလီနာတေသွားတာစတာပဲဗျာကျွန်တော်လီနာမတေဘူးဆိုရင်တော့ဒီနေရာမှာဒါ log ကို try count try ရနိုင်တယ်လီနာ play ပဲဒီလိုမျိုးဒါ can ရဲ့ general weekend နဲ့ပါသွားတဲ့အချိန်မှာသူတို့အနေနဲ့စပြီးတော့ AI sport အနေနဲ့ကြာရှုံးခန်းတွေပြောရမယ်ဗျာကျွန်တော် black tower ချိုးဖို့ကြိုးစားနေတဲ့ link ကိုလည်းကျွန်တော် roger leader ကိုယ်တိုင်သွားပြီးတော့ဒီတွန်းထုတ်လိုက်ရတဲ့နေတာတခုဖြစ်သွားခဲ့ပါတော့ကဲ log ကတော့တက်တော့တက်လာခဲ့ပြီဗျာ medicine ကဲ sorry တက်ကေလုံအောင်လဲဆိုတော့ကြည့်ရပါဦးမယ်ဒီကားတစ်ဖက်ပြန်လည်ပြီးတော့เนาะတစ်ဖက်ပြန်လည်ပြီးတော့အလဲကျလာတာ AI sport defense နေတာဖြစ်နေပြီအောက်မှာလည်းကျွန်တော် black အနေနဲ့ကတော့ justin လိုက်ပြီးတော့မှကောင်းလို့ပြနေတာဒီ justin black shoe ပြန်ပြီးစီးထားသေးတဲ့နောက်မှာ black ice cream wallet ဆိုတော့သူအနာတော့ရင်းကြီးတော့ကတ်လို့မရအောင်မဲကနှိမ့်လို့ဒီပေးထားခဲ့နေတာတခုမှာတော့ entropy ဒရနာ wake up ပြန်ပြီးတော့မှရင်းပြန်တော့လွတ်မြောက်လာသေးရဲ့ဗျာနောက်မှာလည်းမဲကနှလေးဒီပေးထားတဲ့ ai e-sport အနေနဲ့ပြန်ပြီးတော့ဘတ်ဖို့တော့လုံနေရဲ့ဗျာနော်မဲကတော့လေးထပ်ပြီးတော့ຢာသွားနိုင်မလားဆိုတော့ကြည့်အောင်ပဲဗျာ super minion နည်းနည်းလေးတော့ကြံနေသေးရဲ့ juno ပြစ်ချက်လဲဆိုရင်တော့ຢာကောင်းရနိုင်နေဆိုမယ်လေဒီဘက်ကလည်းပြန်လေးပြီးတော့ရှင်းနေတယ်ဒီ lane ကြီးကြားထဲမှာ juno tower wit ပြစ်ထားသေးရဲ့ရမလားโอ้ชาวอะไรจูโน่ဟုတ်တယ်จูโน่ဒီတစ်ခေါက်မှာလဲမဲကတောင်းလေးဒီဟိုမှာပြန်ပြီးတော့မိုက်တစီတင်ပြန်လဲရယူသွားနေနေပဲ gain နဲ့မတူးကိုလဲတခါတည်း pressure တော့ပေးထားသေးရဲ့ဗျာတော့တစ်ဖက်မှာရှိနေခဲ့တဲ့จูโน่နောက်ကနေတောက်လျှောက်ကိုပြစ်နေတဲ့နေသားတစ်ခုမှာတရုံးကလဲတဖြည်းဖြည်းနဲ့သွေးရတော်တော်လေးတော့နဲလာဗျာတစ်ခါကြည့်ပိုင်းမှာရဟင်းအားကောင်းတဲ့ hero ကြီးတော့ပေါင်လာခဲ့ဘူးဗျာ platina ဗဇန်နာတစ်ခေါင်းနဲ့ဘလို့မကာလို့စေပြပြပေါက်စားတက်ချိုခဲလိုက်ရပြီဒါတကယ်ဖြတ်ချသေးမจูโน่ပြန်ပြီးတော့ပြစ်နေတယ်မင်းကြီးကြားမှာရင်တစ်ခါလည်းပဲကြာသွားခဲ့တော့ပဲနောက်မှာ black သူနေတဲ့မားတဲ့ team ပြီးပြစ်တက်လာဆိုမလဲမရဘူးဗျာဆိုတော့ kriya တော့အလေးမတအုပ်ထပ်ပြီးတော့တက်လာခဲ့တော့ပဲ lead ပြတ်ကာဖို့တော့လိုတဲ့ပေါက်စား body cool down ဆိုပဲတော် only ဝင်ပြီးတော့ပြစ်နေจูโน่တဲ့မင်းကြီးကြားမှာ 2C ဆိုရရ